မိတ်ဆွေအခုလက်ရှိနေနေတဲ့အိမ်က Fiber Internet တက်ဖို့ရအတွက်အဆင်မပြေဘူးဆိုပါစို့ဗျာကျိုးဆွဲဖို့ရအတွက်ကုမ္ပဏီရဲ့ Wi-Fi ပုံးကနေဝေးလွန်နေတာတို့ ODB ကနေလူပြီးသွားလို့ထပ်ပြီးတော့တက်ဆင်လို့မရတာတို့စသဖြင့်ပေါ့ဒီလိုအခက်အခဲတွေနဲ့ကြုံနေရတာဆိုရင်တော့ကျွန်တော်ရဲ့ဗီဒီယိုလေးကိုတစ်ချက်ကြည့်ကြည့်ဖို့အကြံပြုချင်ပါတယ်ဗီဒီယိုလေးကနည်းနည်းရှည်ရဆိုပေမဲ့ဒီဗီဒီယိုလေးကိုကြည့်ပြီးသွားရင်တော့မိတ်ဆွေတို့အခုကြုံနေရတဲ့အခက်အခဲတွေကိုဖြေရှင်းနိုင်မယ့်လမ်းစာကိုတွေ့မယ်လို့မျှော်လင့်ပါတယ်ဗီဒီယိုလေးကိုမစခင်မှာကျွန်တော်ရဲ့ channel လေးကို subscribe လုပ်ပြီးတော့ဖို့တောင်းဆိုချင်ပါတယ်နောက်ထပ်ဘာ guide ဗီဒီယိုလေးတွေလုပ်ပေးသွားရမလဲဆိုတာကိုဒီဗီဒီယိုလေးရဲ့ comment အောက်မှာအကြံပြုသွားပြီးလို့လည်းရပါတယ်ကဲဒါဆိုရင်ကျွန်တော်တို့ဗီဒီယိုလေးကိုစလိုက်ကြရအောင်စောကကျွန်တော်ပြောခဲ့သလိုမျိုးပဲမိတ်ဆွေရဲ့အိမ်မှာက Fiber Internet တက်ဆင်ဖို့ရအတွက်ဘလို့မှအဆင်မပြေဘူးဒါပေမဲ့မိတ်ဆွေရဲ့တငယ်ချင်းရဲ့အိမ်မှာက Fiber Internet တက်ဆင်ထားတာရှိတယ်ဒီတော့မိတ်ဆွေကတငယ်ချင်းရဲ့အိမ်ကနေပြီးတော့ Fiber Internet ကို line ခွဲပြီးတော့သုံးကျင်တယ်အိမ်ကတော့မီတာ200 300လောက်တော့ဝေးတယ်ပေါ့ဗျာအဲ့ကြလို့ရှိရင်ကျွန်တော်တို့က Xiaomi Repeater Pro လို့ amplifier တွေသုံးပြီးတော့ချိတ်ဆက်ဖို့ကြောက်လဲအဆင်မပြေပြန်ဘူးအဲ့လိုပြဿနာမျိုးနဲ့ကြုံနေရတယ်ဆိုလို့ရှိရင်တော့ကျွန်တော်အခုပြမယ်ပစ္စည်းလေးကိုသုံးကြည့်ဖို့အကြံပြုချင်ပါတယ်ဒီဟာလေးပါဒီကောင်လေးကိုကျွန်တော်တို့ media converter လို့ခေါ်ပါတယ်ကျွန်တော်အခုဒီဗီဒီယိုလေးမှာ media converter တွေကိုဘယ်ဆိုင်တွေမှာဝယ်ယူလို့ရနိုင်မလဲသူ့ရဲ့အလုပ်လုပ်ပုံသဘောတရားတွေချိတ်ဆက်ပုံအကြမ်းမြင့်တွေအပြင်တက်ဆင်တဲ့အခါကြလို့ရှိရင်ကြားတင်မဲ့ခံမှန်းကုန်ကြငွေပမာဏလေးကိုရောပြပေးသွားမှာဖြစ်ပါတယ်နံပါတ်1ဘယ်ကနေဝယ်ယူလို့ရနိုင်မလဲဒီ media converter တွေကိုဖုန်းနဲ့ Wi-Fi electronic ပစ္စည်းရောင်းတဲ့ဆိုင်တော်တော်များများမှာဝယ်ယူလို့ရပါတယ်။မုံရမှာဆိုရင်တော့ကျွန်တော်အခုပြထားတဲ့ page လေးမှာအလွယ်တကူဝယ်ယူလို့ရပါတယ်။နံပါတ်2 media converter တွေရဲ့အလုပ်လုပ်ပုံသဘောတရား media converter ဆိုတာကအရိုးရှင်းဆုံးပြောရရင်တော့လိုအပ်တဲ့ fiber cable ကြိုးနှစ်ဖက်ကိုချိတ်ဆက်ပြီးတဲ့ဂျားခံ switch လိုသဘောမျိုးပါ။ကျွန်တော်မိတ်ဆွေတို့နားလည်အောင်အခုပြထားတဲ့ပုံလေးကိုတစ်ချက်ကြည့်လိုက်ပါ။ Wi-Fi router ကနေပြီးတော့ media converter ပြီးတော့ converter to converter အဲ့ရနေမှသက်စင် Wi-Fi router ဆက်စီကိုပြန်ပြီးတော့ချိတ်ဆက်ပေးတာပါ Fiber ကြိုးအရှည်မီတာ200ကျော်300လောက်ထိအသုံးပြုလို့ရရဆိုပေမဲ့ကောင်းမွန်တဲ့ Wi-Fi connection quality မျိုးကိုရကျင်နေဆိုရင်တော့မီတာ100ကျော်ပတ်ဝန်းကျင်လောက်မှာသာအသုံးပြုဖို့အတွက်အကြံပေးခြင်းပါတယ်နံပါတ်3 media converter တွေရဲ့ချိတ်ဆက်မှုအကြမ်းမြင့်ပုံစံမူလလိုင်းခွဲယူမဲ့အထိုင်ဆက်ကနေပြီးတော့မိတ်ဆွေတို့လိုင်းခွဲခြင်းတဲ့နေရာထိရောက်ဖို့အတွက်ဆိုရင်ကျွန်တော်တို့မူလဆက်ဘက်မှာ media converter တစ်လုံးလိုင်းပွားယူမဲ့ဘက်မှာ media converter တစ်လုံးစုစုပေါင်း media converter 2လုံးလိုအပ်ပါမယ်ကျွန်တော်အခုပြထားတဲ့ media converter မှာပုံမှန် Fiber Internet ကုမ္ပဏီတွေတက်ဆင်နေကြပစ်သေးကီပဲပေါ်တစ်ပေါက်နဲ့လန်ကျိုးထိုးလို့ရမယ်အပေါက်လေးတစ်ပေါက်ပါပါတယ်ကျွန်တော်တို့ဒီ Fiber FTTH ကြိုးလေးကို media converter ထဲမှာထည့်လိုက်ပါမယ်ပြီးရင်ကျွန်တော်တို့ media converter နဲ့ Wi-Fi ဆက်ကိုချိတ်ဆက်ဖို့အတွက် Wi-Fi ဆက်နဲ့ media converter ကိုလန်ကျိုးနဲ့ချိတ်ပေးရပါမယ်လန်ကျိုးတွေကိုကွန်ပျူတာဆိုင်အတော်များများမှာဝယ်ယူလို့ရပါတယ်ပြီးရင် Fiber ကြိုးကိုအစ်စ်ခွဲမဲ့နေရာကိုလိုတလို့ကြိုးဆွဲပြီးတော့ယူသွားပါမယ် Fiber ကြိုးရဲ့နောက်တစ်ဖက်အစကကျွန်တော်တို့ line အစ်စ်ခွဲမဲ့နေရာကိုရောက်ပြီးဆိုပါစို့ဒီနေရာမှာကျွန်တော်တို့က Fiber ကြိုးစာကို media converter နောက်တစ်ခုရဲ့ Fiber ကြိုးထည့်တဲ့အပေါက်မှာထည့်လိုက်ပါမယ်ပြီးရင်လန်ကြိုးနဲ့ Wi-Fi ဆက်ကိုပြန်ပြီးတော့ချိတ်ဆက်လိုက်ရင်ရပါပြီဒီ process တစ်ခုလုံးကိုလုပ်ဖို့ရအတွက်မိတ်ဆွေတို့အနေနဲ့ကျွမ်းကျင်တဲ့ FTTH Fiber Internet ကုမ္ပဏီက installation ဝန်ထမ်းတွေရဲ့အကူအညီကိုတောင်းပြီးတော့လုပ်ဖို့ရအတွက်အကြံပြုချင်ပါတယ်ဘာလို့လဲဆိုတော့ Fiber ကြိုးနဲ့ပစ်သေးကောင်းကိုချိတ်ဆက်တဲ့အရာတွေအပြင် Fiber cable ကြိုးဆွဲတဲ့အပိုင်းတွေမှာလည်းကျွမ်းကျင်တဲ့သူမပါရင်လုပ်ဖို့ရတဲ့အတော့ခက်ခဲပါတယ်အဲဒါကြောင့်မလို့ပါနံပါတ်4တက်ဆင်တဲ့အခါမှာကြားတင်မဲ့အကြမ်းမြင့်ကုန်ကြစရိတ်ကျွန်တော်ယခုလက်ရှိပေါက်ဈေးနဲ့ media converter တွေကိုတက်ဆင်တဲ့အခါမှာဘယ်လောက်ကြားတင်မလဲဆိုတဲ့ဟာလေးကိုကျွန်တော်အကြမ်းမြင့်လေးတော့ပြပေးပါမယ် media converter တစ်စုံရဲ့လက်ရှိအကြမ်းမြင့်ပေါက်ဈေးက3500ကနေ4000ထိရှိပါတယ်ပြီးတော့ကျွန်တော်တို့ line ခွဲပြီးတော့အသုံးပြုမဲ့နေရာမှာသုံးဖို့အတွက် Wi-Fi router ဆက်တစ်လုံးလိုပါတယ်အနေဆုံး Xiaomi 4C router ဆိုလို့ရှိရင်3500ကနေ4000အထိရှိပါတယ် MI 4C router ဆက်တဲ့လုပ်နည်းလေးကိုလည်းကျွန်တော်ရဲ့ channel လေးထဲမှာတင်ပေးထားပါတယ်ဆိုတော့က media converter တစ်စုံရဲ့တန်ဖိုးက3500ကနေပြီးတော့4000ဝန်းကျင် MI 4C router တစ်လုံးရဲ့တန်ဖိုးကလည်း3500နဲ့4000ဝန်းကျင်ကြားမှာရှိရဆိုတော့စုစုပေါင်း9000ကနေပြီးတော့8000ကြားမှာကုန်ကျနိုင်ပါတယ်
ကျန်တဲ့ကျိုးပိုးတွေဝန်ထမ်းပိုးလက်ခတွေပါတွေကတော့အကွာဝေးပေါ်မူတည်သွားတာမလို့ဝေးရင်ဝေးသလိုကျိုးဆွဲနေဆွဲသလောက်စရိတ်တက်သွားမှာဖြစ်ပါတယ်။ဒါလောက်ဆိုလို့ရှိရင်မိတ်ဆွေတို့မီဒီယာကွန်ပျူတာတက်ဆင်တဲ့အခါကျလို့ရှိရင်ကြားသိမဲ့အကြမ်းမြင့်ကုန်ကျစရိတ်ကိုခံမှန်းနိုင်မယ်လို့မျှော်လင့်ပါတယ်။ဒီဗီဒီယိုလေးကမိတ်ဆွေတို့ကိုမီဒီယာကွန်ပျူတာဆိုတာဘာလဲမီဒီယာကွန်ပျူတာကိုဘယ်လိုနေရာတွေမှာအသုံးပြုလို့ရလဲဆိုတဲ့ဟာကိုနားလည်လွယ်အောင်လူသူရှင်းတဘောမျိုးနဲ့ပြောပြပေးသွားတာပဲဖြစ်ပါတယ်နားမလည်တာရှိလို့ရှိရင်ဒီဗီဒီယိုရဲ့ comment အောက်မှာမေးမြန်းလို့ရပါတယ်ဗီဒီယိုလေးကတော့ဒီလောက်ပါပဲနောက်ထပ်အသုံးပြတဲ့အသုံးပြုလို့ရမယ့်တစ်ဗီဒီယိုလေးတွေကိုထပ်ပြီးလုပ်ပေးနေတာမလို့ channel လေးကို subscribe လုပ်ပြီးသွားဖို့ထပ်ပြီးတော့တောင်းဆိုချင်ပါတယ်ကျေးဇူးပါအားလုံးပဲနောက်မှပြန်ဆုံကြပါမယ်